ကျွန်တော်ဖြစ်နေတဲ့အချိန်မှာဗျာတနိုင်ငံနဲ့သားဖြစ်နေတော့ဘာတွေများမုံတီးပြီးတော့ဘာတွေများဟိုတယောက်နဲ့တယောက်ဖြက်စည်းတွေလုပ်နေမယ်ကျွန်တော်တို့ဒီမှာအခုဒီငါးနှစ်ဒီအစိုးရဖဲပြီးသူဖြက်စည်းနေလို့လေဖဲပြီးသူဒုက္ခတွေလုပ်နေလို့လေပြောပြခဲ့ပြောတော့ခင်ဗျားတို့ပြောနေတယ်ဘာနိုင်ငံကြီးဖြစ်မယ်ညာနိုင်ငံကြီးဖြစ်မယ်ဒီငါးနှစ်ရှိသွားပြီဖြစ်သလားကျွန်တော်ပြောတာဗျာနည်း
ာပြည်သမ်းပေါင်းများစွာပျော်တဲ့အပျော်တိုင်းကျွန်တော်ပျော်တယ်ဘယ်လိုလေးပျော်မှာလဲအဓိကတော့ဗျာကျွန်တော်တို့ကဟိုတစ်ဖက်ကိုတစ်ဖက်ဆိုတာပေါ့နော်မဟုတ်တာလုပ်တဲ့ဖက်ကိုကျွန်တော်တို့မဆွဆွဲဘူးဒါပေမဲ့တက်သေးတွေနဲ့ရှိတာလေကျွန်တော်ကဟိုအလကားနေပြီးတော့အခြေမင်းမရှိရဲချက်ပြောတာမဟုတ်တာထွက်လာပြီးမဟုတ်တာလုပ်ပြီးဆိုရင်ဘယ်ဘက်ကလဲဆိုတော့စီကနေဆိုရင်ကြည်လိုက်နော်စေတုံးတွေဘယ်ဘွက်ရလဲဆိုကြည့်လိုက်နော်ပြီးဘုံထောင်တယ်ဘယ်ဘွက်ဆိုကြည့်လိုက်ဆိုတော့အရင်ကြီးဟိုဗျာတိလားဟိုပြောရမယ်ဆိုရင်လေဟိုပညာသားတော့မပါတော့ဘူးလေတိလားမဟုတ်တာလုပ်တဲ့နေရာမှာတော့ပညာသားမပါတော့ဘူးဗျာတိလားအရင်ကြီးဟိုအပေါ်သားစင်စင်ကြီးမဟုတ်တာကြီးကိုလုပ်နေတာလေဆိုတော့ကျွန်တော်တို့တွေကဟိုကြောက်တယ်ကြောက်တာပေါ့နော်စိုးရိမ်တယ်လေမဟုတ်တာတွေဘာများစလုံးမလဲပေါ့နော်ဒီလောက်မဟုတ်တာမှန်တယ်မြောက်အဲ့လိုပေါ်ပေါ်တတီကြီးကိုလုံရဲနေရဆိုတော့နောက်လဲဘာများမဟုတ်တာလုံမလဲဆိုတော့စိုးရိမ်ထိတ်လန့်တဲ့စိတ်နဲ့နေနေရတာလေဟိုရိုးရိုးသားသားပြိုင်များအတိလားကျွန်တော်ပြောတာတခုခုကြိုက်တဲ့လောက်တာဟိုရိုးရိုးသားသားပြိုင်ကျွန်တော်တို့အဲ့လောက်ကြီးမကြောက်ဘူးဟုတ်တယ်နောက်ဆုံးကျွန်တော်တို့ရိုးရိုးသားသားပြိုင်လိုက်လို့ဟိုရှုံးသွားလဲပြဿနာမကြီးရှုံးနေဆိုတော့ကျွန်တော်ပြည်သူတွေပဲလေတကယ်တော့လှုပ်တဲ့လူတွေလည်းဒီနိုင်ငံမှာပဲနေရတာဗျာကျွန်တော်ပြောတာတိလားဒီနိုင်ငံမှာကျွန်တော်တို့ဓာကြီးကိုနိုင်သွားလို့ကျွန်တော်တို့ဓာကြီးကငါကွားလို့လို့လည်းရတာမဟုတ်ဘူးဗျာကျွန်တော်တို့တို့လည်းဘာမှအကျိုးမရှိဘူးအကျိုးမရှိဆိုတာကျွန်တော်တို့တဦးချင်းတော့ပြောတာပါဒါပေမဲ့တိုင်းနိုင်ငံလုံးလည်းဆိုရှင်အများကြီးအကျိုးရှိရလေတိလားကျွန်တော်အကျိုးစီးပွားတော့ကိုအကျိုးမရှိဘူးဗျာကျွန်တော်အဲ့ထက်ကိုဒေါ်လာတန်းချီဝင်လာတာမဟုတ်ဘူးဗျာဒီအောင်ပွဲကြီးကဒါပေမဲ့ပြည်သူတွေအများကြီးအတွက်အကျိုးရှိတဲ့အောင်ပွဲလေဆိုတော့ဒီပြည်သူတွေအလုံးအတွက်ကိုအကျိုးခံစားခွင့်ကဟိုကောင်းတာလုပ်လို့လူမကောင်းလို့ခံစားမှတူတူပဲတိလားဒီနိုင်ငံကြီးကိုဖျက်နေလို့ရှိရင်လေခမရတို့ဒီကိုနေတဲ့အိမ်ကိုကိုမီးရှို့နေတာတိလားအဲ့ဒီဟာကိုတီးဖို့လိုတယ်တိလားဒီအိမ်ကြီးကိုကောင်းအောင်ဒီအိမ်ကြီးကိုနိုင်ငံတကာအဆင့်မြောင်ပြင်ပေးနေတဲ့လူတွေကိုလိုက်ဖျက်နေပြီးတော့ဒီအိမ်ထဲမှာပဲနေနေရတဲ့အတူတူဒီအိမ်ကိုမီးရှို့တော့ခမရတို့ဒီအိမ်ထဲမှာပဲမီးလောင်ပြီးတော့ကျွန်းပြီးတော့တေးမာလေကျွန်တော်ပြောတာဘာလို့ဖျက်မာလဲကျွန်တော်နားမလဲဘူးအဲ့လုံးဝနားမလဲဘူးအဲ့တော့ဒီကောင်းနာကိုလှုပ်တဲ့အဖွဲ့ကြီးကိုကျွန်တော်တို့ဘာလို့အားမပေးရတာလဲဘာလို့အဲ့ဒီကောင်းနာကိုမမြင်နိုင်ရတာလဲဒီကောင်းတာတကယ်လုံနေတယ်ဗျာတိလားတကယ်စေတနာမှန်နဲ့လုံနေတယ်เนาะအမားတွေရှိရင်တော့မှကျွန်တော်တို့ဒီအမားတွေကိုကျွန်တော်ပြင်ဖို့အတွက်ကိုကျွန်တော်ဓမ္မအလုံးလဲပြည်သူတွေဂျာတဲ့နေပြီလို့ပဲအဥတွေနဲ့ပြင်ရမှာပဲဆိုတော့အမှန်ရာခိုင်နှုန်းများတဲ့ဒီစေတနာပါတဲ့အစိုးရကိုကျွန်တော်တို့ဘာဖြစ်လို့မထောက်ခံနိုင်ရတာလဲဘာဖြစ်လို့မပံ့ပိုးပေးနိုင်ရတာလဲကျွန်တော်နားဟုတ်မလဲဘူးတိလားဆိုတော့ကိုကျိုးစီးပွားတော့မကြည့်ပါနဲ့တော့ကျွန်တော်တိုက်ပြီးအရင်ဆုံးပြက်နေပြီအရင်ဟိုကျွန်တော်တို့အောက်ကြောင်ကြဖြစ်နေပြီဆိုတော့ဒီလိုမျိုးဟာကိုအမြင်ပိတ်စရာလည်းမလိုတော့ဘူးဗျာအင်တာနက်ခက်ကြီးဗျာတိလားနိုင်ငံတကာလည်းကြည့်နေပြီကိုရီးယားဇာတ်လမ်းတွေကြည့်နေပြီနော်နိုင်ငံတကာဇာတ်လမ်းတွေလည်းကြည့်နေပြီသူများနိုင်ငံတွေမှာဘာဖြစ်လဲလဲအကုန်သိနေပြီဆိုတော့ဘာဖြစ်လို့အများကိုကျိုးစည်းဘွားအတွက်ကိုအဲ့လိုမျိုးလိုက်ပြီးညစ်ဆုပ်နေအောင်ပါလဲဆိုတော့တို့ညစ်ဆုပ်ပြီးတဲ့ဒဏ်တွေကကြာတော့ဆုလာတော့မနေ့ကဆိုအိတ်မပြောတော့ဘူးဗျာကျွန်တော်တရားတည်းမဟုတ်ဘူးအင်တာနက်အွန်လိုင်းမှာဆိုရင်ဘယ်သူမှအိတ်မပြောဘူးစိုးရိမ်နေကြတယ်ဘာများထိုက်ရောက်အောင်မလဲဘာများမဟုတ်တာလုပ်အောင်မလဲဆိုတော့ကြည့်ပါအောင်ဗျာတနာပါအောင်ကျွန်တော်တို့တနာပါအောင်ကျွန်တော်ပြောချင်တာကိုကဘာမှလည်းမဟုတ်လှုပ်လဲလှုပ်ခါသေးတယ်ဗျာတိလားအဲ့ဒါယူတော်ပါတော့တော်လိုက်ကြပါတော့နော်ငါးနှစ်လည်းပြီးသွားပြီဒီငါးနှစ်မှာအချိန်ကြီးလည်းအရန်ကောင်းနေပြီနော်ကျွန်တော်တို့အပြောင်းလဲဆိုတာလေးနဲ့မဟုတ်ဘူးကြည့်ကြည့်ပါမြို့ရွာတွေမှာနော်ကြေးရွာတွေမှာလမ်းတွေမှာမီးတွေနော်ပြီးတော့ပြည်သူတွေအရန်စီလုံးနေဗျာပြည်သူတွေတောင်းတောင်းဒုက္ခတွေကူညီတယ်ဗျာဒီကိုဗစ်မှာပဲကြည့်ကြည့်လိုက်ကျွန်တော်တို့ဒီမှာရှိနေတဲ့ volunteer တွေတကြက်မှမရဘူးဗျာသူတို့ရဲ့အချိန်တွေသူတို့ရဲ့သွေးတွေသူတို့ရဲ့ချွေးတွေလာပေးပြီးတော့ဒီလူပေါင်း3,000-5,000ကိုနေ့စဉ်သူတို့volunteer မှန်တယ်များနေပြီးတော့သူတို့အကျိုးစီးပွားမှုပဲနဲ့ကူညီနေတယ်ဗျာအလူရှင်တွေကလှူနေတယ်ဗျာဒါပြည်သူတွေဘလောက်ချစ်ဖို့ကောင်းနေလဲကျွန်တော်ပြောတာတလောက်ရှင်ဘက်တွေအကုန်လုံးကနှွေးထွေးပြီးတော့ချစ်စရာကောင်းနေတာဟုတ်ဘာကြောင့်များအဖြက်လုံနေဦးမှာလဲနောက်ထပ်9နှစ်ကျွန်တော်တို့ဆက်သွားအောင်မယ်နောက်ထပ်ကျွန်တော်တို့မျိုးဆက်တွေအတွက်ကျွန်တော်တို့အတွက်လည်းမဟုတ်တော့ဘူးကျွန်တော်တို့အတွက်ဘာမှမလိုဘူးဗျာတကယ်ပြောတာကျွန်တော်တို့ဆိုဘာမှမလိုဘူးကျွန်တော်တို့အတွက်မလိုတဲ့လူတွေအများကြီးရှိတယ်ဆိုတော့ဒီလိုလူတွေကနေပြီးဒီလိုပံ့ပိုးနေတဲ့အချိန်မှာဗျာဘာကြောင့်ဖြက်ဦးမှာလဲကောင်းတာလုပ်လို့လူကိုပံ့ပိုးပေးလိုက်ဘလို့လုံးကောင်းတာလုပ်နေတယ်မလားပံ့ပိုးပေးလိုက်အဲ့ဒါပရဟိတာပဲကျွန်တော်ပြောတာလုတ်လိုက်ပါဗျာစိတ်ကောင်းလေးတွေဝင်လာကြတော့အခုလည်းမနိုင်တော့ဘူးဘယ်သူမှမနိုင်တော့ဘူးအဲ့ဒီမဟုတ်တာလို့တွေမနိုင်တော့ဘူးကျွန်တော်ကပေါ်တင်ပြောတာပြီးသွားပြီရက်စက်ကဆိုတော့သူများအောင်ပွဲကိုလည်းမူတီတာပွားလိုက်တော့နော်တမာတမတ်နဲ့ပြည်သူတွေအားလုံးဆိုတဲ့သဘောတော့ရာအများအဖြစ်ဆိုတာရာခိုင်နှုန်းအများပြည်ဒီမိုကရေစီအကျဆုံးဗျာနော်ဒီမှာဒီမိုကရေစီအကျဆုံးမဲ့ဒီလက်တန်းနော်ဒီမိုကရေစီအကျဆုံးလက်တန်းနဲ့ကျွန်တော်တို့အောင်ပွဲရသွားပြီအဲ့တော့အောင်ပွဲကိုလက်ခံလိုက်နော်ကိုရှုံးရင်လည်းကိုဘာကြောင့်ရှုံးလဲဆိုတာကိုကိုပါကိုပြင်ပြီးတော့သုံးသက်နော်ဘာကြောင့်လဲကိုကတကယ်ကိုဟိုမတမာမှုကြောင့်လားကို့ဘာလို့လူတွေဘလို့ချင်းနေလဲဘာကြောင့်ငါတို့မုန်းနေလဲကိုရဲ့အဖြေကိုကို့ဘာကိုပြန်ရှာတော့အယမ်းရှင်းတယ်
ဆိုတော့ကျွန်တော်ဒါဟိုရင်းနေစကားတွေပါဒါတညာလုံးလည်းမအိတ်တာဘူးဆိုတော့ဟိုစော်ရီပါကျွန်တော်ပြောတာတွေအမားပါမယ်ဆိုလည်းခွင့်လို့ပါဒါပေမဲ့ကျွန်တော်ကရင်းနေရှိတာအကုန်လုံးပြောတာပါဆိုတော့ဒီအောင်ပွဲကိုကျွန်တော်တို့တွေကနင်းအောင်ဝင်အောင်ဝင်မလုပ်နဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကြီးကောင်းဖို့အတွက်ဆိုတော့အဲ့ဒီဟာပေါ်မှာပဲကျွန်တော်တို့နေနိုင်တဲ့လောက်ပံ့ပိုးပါကျွန်တော်တို့လ
ကျွန်တော်မွေးရင်လည်းဒီလိုစကားပြောမှာမဟုတ်ဘူးမမောင်ကြီးကနော်တခြားနိုင်ငံမှာဖြစ်ရင်လည်းဆိုတော့ဒီလိုဖြစ်နေတဲ့အချိန်မှာဗျာတနိုင်ငံနဲ့သားဖြစ်နေတော့ဘာဒီများမုံတီးပြီးတော့ဘာဒီများဟိုတယောက်နဲ့တယောက်ဖြစ်စည်းတွေလုပ်နေမယ်ကျွန်တော်တို့ဒီမှာအခုဒီငါးနှစ်ဒီဆိုတာဘယ်ပြီးသူဖြစ်စည်းနေလို့လဲဘယ်ပြီးသူဒုက္ခနေလုပ်နေလို့လဲပြောပြခဲ့ပြောတော့ခင်ဗျားတို့ပြောနေတဲ့ဘ
jin ha de no ni paw mya so sa si kan ya le jin de a phwe na phwe daw mo lu ni yaw pyai ne so yin lo ha di ha bdu nai ma le u ma aw la lo myo bya aw la le tor de tu na pyai ne de wa le tor de da mae si kan de cha pyai ne chi ma aw la shou ne chano easy be le a khu a di pyai pwe ya a lo mo hou bu bya da pyai pwe mo hou bu chano pyo da a man dia dhamma ne pyai dhamma mo hou de ha de ne pyai ni ya da bya di la phyet si ni da wo lai pyai ni ya da a lo hou ko mo hou da so ra cha mo lo di man kan ne ha yi wo ti sao ni de a chei ma chano pan bo bi ja ba a nin na le a lo li lo khan lai ba ta chho chano pyo chin ma de name le lat sa ya lo lo ba a lo ne ti bi da no a mya yi ikat the yauk ni ba bi say that sa ma goun no ba bu chano lo ri a ra wo ma that pi lo ma phyet ba ne do khmyar lo phyin ko ai ko mi shu ni da chano pyo da ba ma a thi bi ma shi do u so ro pu paung lai ja ba a lo naw song bya naw song nga ma paung chin yo le ကိုပေါအေးစိနေကြဗျာကိုရှိတဲ့စီးစိန်နဲ့တတက်လုံးကိုပေါကိုစားကြဗျာကဘာအောင်ဆိုးပေါ်ပစ္စည်းတုံးကြဗျာကျွန်တော်တို့ကုသူကျွန်တော်မူးစီတာပွားတယ်ကိစ္စမရှိဘူးဒါပေမဲ့မဖြတ်ပါနဲ့တော့နော်ပြည်သူတွေကိုညှပါတော့ပြည်သူတွေကတကယ်ကိုတကယ်ကိုတနာစရာကောင်းပါတယ်ကျွန်တော်ပြောတာနော်အဲ့တော့ငဲ့ညာပါခင်ဗျားတို့နိုင်ငံသားတွေသွားနေတယ်ခင်ဗျားတို့အကောင်းစားတွေစီးနေတယ်အကောင်းစားတွေစားနေတယ်အဲ့ဒီမှာပြည်သူတွေကအဲ့ဒီဟာတွေကိုမရောက်ဘူးဘူးအဲ့ဒီဂျိုးစီးသွားတွေမခံစားရဘူးနော်အဲ့တော့ကိုဂျိုးစီးသွားတွေအတွက်ကိုလျှော့ပါတော့ကျွန်တော်တို့ပြည်သူအစိုးရပြည်သူစစ်စစ်အစိုးရနော်တကယ်ကိုထောင်ကြခံအနှိမ့်ဆက်ခံဘဝအပြည့်ခံထားတဲ့အစိုးရဘာညာညွတ်မှလည်းမရှိဘူးဒီအစိုးရတင်ပြီးလို့ကျွန်တော်လည်းဒီစိတ်ပေါ်လာတာနော်ဒီအစိုးရနေပြီးတော့အညိုးအတင်းမထားနေသလိုကျွန်တော်တို့ခေါင်းဆောင်ကမထားနေသလိုကျွန်တော်တို့အောင်ပွဲတော်မှာကျွန်တော်အားရပါမခံဘူးကျွန်တော်တို့ဘယ်သူမှလည်းအယံမပြောဘူးဆိုတော့ဒါကျွန်တော်တို့ခေါင်းဆောင်နောက်ကိုကျွန်တော်လိုက်တာလေဆိုတော့ဒါမင်္ဂလာရှိရလေကျွန်တော်ပြောတာဆိုတော့အဲ့ဒီတိုင်းပဲနေကြပါလားဗျာကျွန်တော်ပြောတာနော်ဒီဘွားမှာကုသိုလ်တွေဆက်တယ်ွားပါနော်ဘွားကိုဒီဘွားမှာတဘွားဆန်မလုပ်ကြပါနဲ့တော့အမေတို့တော့လေကျွန်တော်တို့ကတကယ်ပြောတာပါအမေတို့အောင်ဆက်စုကြီးဟာတဘွားလုံးပေးဆက်ခဲ့တာပါကျွန်တော်တို့ဒီကနေပြောနေရင်လေသူပေးဆက်ခဲ့တာတွေကကျွန်တော်တကယ်တထောင်တညပြောမကုန်ဘူးဗျာသိလားဆိုတော့အဲ့ဒါကြောင့်မို့လို့ကို landslide ဖြစ်တာဗျာဆိုတော့2015မှာကျွန်တော်တို့အောင်ခဲ့လို့ချားရဲလီအောက်ကလီအာပြီးတော့ဟာအာတော့အောင်စီရောဟိုဟာဒီမှာတော့ထောက်ကမ်းမှုတွေကြဆင်းနေပါပြီဒီဆိုတော့ကြဆင်းနေပါပြီဒီ2010ကပို့တော်များအောင်မြင်သေးတယ်ကဲထပ်ပြောစမ်းဗျာထပ်ပြောဗျာဆိုတော့အလကားဖြစ်လာတာမဟုတ်ဘူးတီဆောက်လာတာကတကယ်ပေးဆက်လာတာကျွန်တော်တကယ်ရလာတာသူ့ရဲ့မေတ္တာစေတနာတွေကျွန်တော်တကယ်ရလာတာနော်လူတယောက်ကတိတ်တိတ်သားတယ်မှန်လို့ပဲမှန်လို့ပဲကိုဘာလုပ်မလဲအဲ့ပေါ်ပြန်တုံ့ပြန်တာပဲနော်သူလုတ်ခဲတဲ့သူ့ရဲ့စင်စက်မပြတ်လုတ်ခဲတဲ့သူ့ရဲ့မေတ္တာတွေအားလုံးကျွန်တော်တို့ဒီမေတ္တာတွေရတယ်လေဒီစေတနာတွေရတယ်လေသူတကယ်ကျွန်တော်တို့ဘုံမှာတကယ်ပေးဆက်တယ်ဆိုတာရတယ်လေဆိုတော့ကျွန်တော်တို့တွေကအဲ့ဒီဘုံမှာပြန်ပြီးတော့ဒါရှင်းပြောသူ့ကိုပေးတာမဟုတ်ဘူး तू ကကျွန်တော်တို့ပေးတာသူပေးတာပေါ်မှာကျွန်တော်တို့ကမင်းကိုပြန်ပြီးပေးတာမဟုတ်တော့ကျွန်တော်တို့ကကိုပြည်သူတွေပြန်ပြီးတော့ကောင်းအောင်လုပ်ပေးတာဆိုတော့ကျွန်တော်တို့ပေးတာလေသူရတာမဟုတ်ဘူးပြည်သူတွေပြန်ရတာကြည်စမ်းဘလောက်များဟိုဟာမင်္ဂလာရှိတဲ့အလုပ်လဲနော်စိတ်ထဲမှာဒေါအောင်ဆန်းစုကြည်နဲ့ပြည်သူနဲ့ဒေါအောင်ဆန်းစုကြည်တို့အလုပ်တာမဟုတ်ဘူး तू ကလည်း तू တက်လုပ်နေမှာမဟုတ်ဘူးကျွန်တော်တို့ကလည်း तू ပြန်ပေးနေမှာမဟုတ်ဘူးနော်ကြည်စမ်းပေါ့အမေအမနာရိုးရှင်းတယ်ဒီတိုင်းမိကောင်းဖို့တော့ပဲ तू လုပ်နေတယ်ကျွန်တော်တို့အားလုံးထောက်ခံတယ်ဆိုတော့လေကျွန်တော်သူ့ထောက်ခံတဲ့အတွက် तू ကကောင်းအောင်ပြန်လုပ်ပေးနေတယ်ကြည်စမ်းဘလောက်မင်္ဂလာရှိလဲဗျာလူတန်းပေါင်းများစွာအဲ့လိုမျိုးကောင်းအောင်လုပ်ပေးနေတာဗျာဆိုတော့ကျွန်တော်ထပ်ပြောချင်ပါတယ်ကျွန်တော်တို့အမုံတရားတွေအားကားလိုက်ပဲအဲ့ဒီအရာလေးပြောလက်ထက်နေပါပြီသိလားအလင်းလေးပွင့်ပါတော့ကျွန်တော်တို့နောက်ထပ်9နှစ်ဟာတိတ်အရှိန်ကောင်းသွားပြီကျွန်တော်အယမ်းပျော်တယ်ကျွန်တော်တကယ်ပြောတာပါဒီ9နှစ်မှာကျွန်တော်တကယ်စိုးရင်လေကျွန်တော်ဒီရွေးကောက်ပွဲကာလတစ်ချောင်းကျွန်တော်လေးတက်ခုခုများချော်ချွတ်ဖြစ်ခဲ့ရင်ကျွန်တော်တကယ်ကျွန်တော်တို့ရင်ကျိုးမှာဗျာရင်ကျိုးမှာဘာလို့ဆိုတော့အများကြီးအောက်ခြေခံအောင်လှုပ်လာပြီးပြီသိရမလားထပ်ဖြက်စီလိုက်လို့ရှိရင်နောက်ထပ်လုံးဝဆုံးဆုံးမြုပ်သွားလိမ့်မယ်ဆိုတော့ဒီ9နှစ်အရှိန်နဲ့နောက်တော့ဆက်ပြီးတော့ကောင်းသွားပြီစစ်တီးကြတယ်ကျွန်တော်အားမခံနဲ့နောက်9နှစ်ဆက်ကြည့်လိုက်ဒီမှာဒီအစိုးရနဲ့ဆက်ပြီးတော့ပြည်သူနဲ့ဘယ်လိုပူးပေါင်းမလဲเนาะနောက်ထပ်ပြည်သူနဲ့နောက်ထပ်အဖွဲ့အစည်းတွေဘယ်လိုချစ်ချင်းရင်ပူးပေါင်းမလဲဆက်ဆောင်ကြည့်လိုက်ပါကျွန်တော်တို့ပြည်သူတွေလုံးဝမအားတော့ဘူးပြည်သူတွေကအင်မတန်နားတွေမျက်စိတွေကျဲနေပါပြီเนาะဒီခေတ်မှာအိုးအရင်ခေတ်ကသတင်းစာတွေကပြောသမျှအကုန်ယုံတဲ့ခေတ်မဟုတ်တော့ပါဘူးเนาะအဲ့တော့ဘေးအမှန်လဲမားလဲကျွန်တော်နောက်မျိုးဆက်တွေကပိုတော့ကျွန်တော်တို့လည်းသိတယ်
เนาะเราทั้งอายตีได้မျိုးเสร็จลานี่พี่สรุปตรุรี่ลาได้ตรุรี่ปาลาได้หาดิบ่มาเราทับพี่รอยีหลองป้องติลงไหนเนี่ยซูยะกองเราก็ทับพี่รอเราทอดปั่นมั้ยปั่นโบมั้ยดาเวไอ้တော့อเมดอนซะตุจีอัตตะ120ชีบาซีแจ่มาบาซีเราดีหน้านี่พี่รอตะเกโกเราโหฉิกขินซอนเนี่ยตําโบท้าซอนเนี่ยเมียนโดซอนเนี่ยสุตองไปบาได้พี่รออเมတကယ်ကိုတိုင်းပြည်ပေါ်ပေးဆက်တာများနေပါပြီအမေရဲ့သားတွေနဲ့အမေရဲ့မြေးတွေနဲ့လည်းအေးအေးကျန်ကျန်လေးနဲ့အမေရဲ့ကြံရှိနေတဲ့ဘဝကိုထပ်ပြီးတော့ကျွန်တော်တို့ဖြတ်သန်းစေချင်ပါတယ်ဒီညနေကျွန်တော်ဒါတကယ်ကိုရင်းနေရဆန္ဒပါအမေကိုတကယ်လည်းဟိုကို့အမေပါကို့အမေရွယ်ပါကို့အမေကိုကျွန်တော်တို့ကို့မိဘကိုကျွန်တော်တင်းတောင်းတင်းနဲ့ထားနေပါတယ်လူလေသိမ်းရှိထားနေပါတယ်သူဘာပူပန်းမှမရှိပါဘူးเนาะဒီအမေဟိုကကျတော့တနိုင်ငံလုံးရဲ့အပူတွေထမ်းထားရတယ်เนาะဘာအပူဖြစ်ဖြစ် तू ကသူ့ရဲ့ဒုက္ခတွေဖြစ်နေတယ်ရှင်းနေရတယ်သူ့ရဲ့သားနဲ့လည်းလုံးဝမတရားတာနှစ်ပေါင်းများစွာเนาะဆိုတော့ကိုချင်းစာကြပါဗျာကိုချင်းစာကြပါเนาะကို့မိသားစုနဲ့ကိုတရက်တလခွဲနေကြည့်ပါနော်ဘလို့ဖြစ်မလဲဆိုတာနော်သူ့ကိုတိုက်ခိုက်နေတဲ့လူတွေကိုချင်းစာကြပါနော်ကျွန်တော်ဒါပဲပြောချင်ပါတယ်ကျွန်တော်တို့ဗုဒ္ဓဘာသာနိုင်ငံမှာနော်ကိုချင်းစာတရားထွန်းကားတဲ့နိုင်ငံမှာကျေးဇူးတင်ပါတယ်